ဟုတ်ကဲ့အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဆ ्याम မောင်မင်္ဂလာပါနော်เออสักคำว่าเนี่ยอารมณ์มิงลาวาဟုတ်ကဲ့ဖျားရှင်ကောင်းမြတ်တယ်သူရဲ့ပို့ဆောင်မှုကြောင့်ကျွန်တော်ဒီควอเตอร์ရဲ့သင်ခန်းစာ6ရောက်လာပြီဖြစ်တယ်ခေါင်းစဉ်ကတော့တတ်မှတ်ခြင်းကိုတတိပြုရှောင်ပါဆိုပြီးတော့ရေးထားပါတယ်ဆိုတော့ covetousness ပေါ့နော် covetousness ဆိုတာကတော့ကျွန်တော်ဖုန်းနဲ့အတိတ်ပဲကြည့်တဲ့အခါမှာငန်းငန်းသက်လူချင်တဲ့အရာအငမ်းမရဖြစ်တဲ့အရာဆိုပြီးရေးထားပါတယ်အငမ်းမရဖြစ်တဲ့အရာအဲ့ဒါကျွန်တော်လည်းပူဆိုးသလိုပဲပေါ့နော်ဆိုတော့အလွတ်ကျန်းချက်လေးကတော့လူကာခိုင်7နှစ်အငယ်15မှာရေးထားတယ်ထိုမှတပါလောဘလွန်ကျူးခြင်းကိုတတိနဲ့ကျင်ရှောင်ကြလောလို့ပြောတယ်ဒီမှာလောဘလွန်ကျူးခြင်းလို့လည်းအတိတ်ပဲပြထားတယ်အကြောင်းမူကစီးစိမ်ရှိတော်တဲ့စီးစိမ်နဲ့အသက်မတည်ဟုမိန့်တော်မူ၏တဲ့လောဘလွန်ကျူးခြင်းကိုတတိနဲ့ကျင်ရှောင်ရမယ်လို့ပြောတယ်ဒီတော့လောဘဆိုတာကတကယ်တော့အပြင်မထွက်လာခင်ဒီဘာမှမဟုတ်တယ်လို့ပဲပေါ့နော်အဲဒီလိုထင်เสียရှိတယ်လောဘသက်ခြင်းကိုအတိတ်ပဲဖွင့်ဆိုမယ်ဆိုရင်တဲ့ကိုယ်နဲ့မသက်ဆိုင်တဲ့ကြွယ်ဝခြင်းဥစ္စာတွေကိုမတရားတတ်မှတ်ခြင်းဖြစ်သည်ဒါမှမဟုတ်ပိုင်ဆိုင်လူခြင်းဖြစ်သည်ပေါ့နော်အဲ့ဒီစန္ဒဖြစ်တယ်လို့ပေါ်ပြတာဖြစ်တယ်ဆိုတော့လောဘသက်ခြင်းကိုကြီးလိုက်ရင်တော့ပညာရှင်တွေကပြောတယ်ပညတ်တော်၁၀ပါးကိုစီတဲ့အခါမှာတဲ့အရေးကြီးဆုံးကအပေါ်မှာထားလိမ့်ရှိတယ်လို့ပြောတယ်ဥပမာကျွန်တော်တို့ဖယားနဲ့လူတွေကြားထဲမှာဆက်သွယ်မှုကပထမ၄ခုဒုတိယ၆ခုကကြတော့ဒါလူချင်းဆက်ဆံတဲ့နေရာမှာပေါ့နော်အဲ့ဒီလိုကြည့်လိုက်ရင်တော့လောဘကိုသူများပျက်စီးသူများတားမရမလို့ခြင်းနဲ့ဆိုတဲ့အရာကကျွန်တော်ကြည့်လိုက်ရင်တော့တိတ်အရေးမကြီးတဲ့လိုမျိုးနောက်ဆုံးမှာကျွန်တော်တွေ့ရရင်တွေ့ရမယ်ပေါ့နော်အဲ့လိုမျိုးတွေ့ရတယ်ခန်းကြီး20အငယ်ဆက်ခွန်မှာကြည့်မယ်ဆိုရင်เนาะကိုယ်နဲ့ဆက်ဆိုင်တော့သူရဲ့အိမ်ကိုတတ်မဲ့လို့ခြင်းသာစိတ်မရှိနဲ့ကိုယ်နဲ့ဆက်ဆိုင်တော့သူရဲ့မယားသူရဲ့ကျွံယောက်ျားကျွံမိန်းမနွားမြဲမစား၍ကိုယ်နဲ့ဆက်ဆိုင်တော့သူတစုံတော့ဦးရဲ့အရာတစ်ခုကိုမှတက်မဲ့လိုခြင်းစိတ်မရှိနဲ့လို့ပြောထားတယ်။ဆိုတော့ခိုးတာတွေတတ်တာတွေသူ့မရပြစ်မာတာတွေအပေါ်မှာစီထားပြီးတော့နောက်ဆုံးမှပဲသူ့တတ်မဲ့ခြင်းကိုထားတယ်ဆိုတော့ကြီးလိုက်ရင်တော့ပြစ်မှုမကြီးတယ်လို့ထင်ရတယ်။ဒါပေမဲ့ဒီတတ်မဲ့ခြင်းကခုနကအရှိပိုင်းကဟာတွေကိုဒီအရာကအစဖြစ်စေတာပဲလို့ကျွန်တော်တို့ထင်เสียရှိတယ်။နောက်ဆက်ဆက်မှုတွေအကုန်လုံးရှိတယ်။အဲဒီတော့ကြောင့်ပညာတစ်ခုနဲ့တစ်ခုဆိုတာအကုန်လုံးအများန်းဆက်တွေ့နေတဲ့အကြောင်းအရာဖြစ်ပါတယ်ဒီအပြင်ဒါပညာတော်ဆယ်ပါးအရာမဟုတ်တော့ပေါ့နော်ဒီအပြင်ဒီဟာကကျွန်တော်ဒီလောဘလွန်ကျူးခြင်းကြောင့်ဖြစ်လာတဲ့နောက်ဆက်တွဲကဘာဖြစ်တတ်တယ်လဲဆိုတော့ကောင်းကင်နိုင်ငံကိုမဝင်နိုင်တဲ့အထိဖြစ်သွားနိုင်တယ်အဲ့ဒါကိုတစ်ကောခန်းကြီး6အငယ်ခန်းကြီး6ငယ်6နဲ့30မှာမတရားသောသူတို့ဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံရတွေကိုတင်းတော့မတိကြသလားဆိုပြီးတော့ပြောတဲ့အထဲမှာเนาะသူ့ဥစ္စာကိုခိုးသောသူလောဘလွန်ကျူးသောသူဆိုပြီးတော့လောဘလွန်ကျူးသောသူကိုတစ်ခုတည်းမှာထည့်ထားပါတယ်ဒီတော့တတ်မှတ်လူချင်းစိတ်ဆိုတာကိုကျွန်တော်တတိထားရမယ်ကိုလည်းတစ်ခါလေမတိတဲ့အချိန်မိသွားတဲ့အချိန်လည်းရှိနိုင်တယ်တတ်မှတ်လူချင်းစိတ်ကကျွန်တော်တို့ကိုကောင်းကင်နိုင်ငံဝင်မဲ့အုပ်စုထဲမှာแท้ก็ที่เจอเราทุบปิดနိုင်တယ်ဆိုတာလေးကိုကျွန်တော်အနေနဲ့ introduction မှာပြောခြင်းတယ်ဆိုတော့တတ်မှတ်လို့ခြင်းစိတ်နဲ့ဆက်လျင်းပြီးတော့ဘယ်လိုဥပမာတွေဘယ်လိုတာရကတွေရှိလဲဆိုတော့ကျွန်တော်တို့ဆက်သွားရအောင်လေเนาะဆရာတင်းကနေသင်ခန်းစာပြောပါဦးတင်းကနေလေးကအပြည့်ရဲ့မူလအစအရင်ခံနေရဆိုပြီးတော့ခေါင်းစဉ်ပြထားတယ်ဘယ်ကလာတယ်လဲပေါ့เนาะမြစ်တို့ဆန်းချောင်းတို့ဆိုရင်တော့ဘယ်ကစစီးတယ်လဲဆိုတဲ့ပုံစံပေါ့เนาะဟုတ်ဆိုတော့စကြဝဠာအထက်မှာအပြစ်ဘယ်လိုပေါ်ထွက်လာသလဲဆိုတာကတော့ကျွန်တော်တို့ကတော့သိတင်တလောက်တော့သိကြမှာပဲဆိုတော့အဲ့ဒီအပြစ်ကစိတ်အတွင်းစိတ်ကနေစတင်ဖြစ်လာတယ်နော်ဒါဟာတမက်ချင်းစိတ်ဖြစ်ပါတယ်နော်အပြစ်ရစတင်ရကဟေရှာယ14အငယ်7ကနေ14ကိုကြည့်မယ်ဆိုရင်နာနဲ့တမ်းမိုးတောက်ကြဖြစ်တဲ့လူစီဖာရဲ့စိတ်အကြံအစီကိုကျွန်တော်တို့တွေ့ရတယ်เจ็บบ่มาตุปลินทาเมเหมี่ยวเพ็ดญาติตองบ่มาตุไทเมโมเต็งบ่ตะเมอเมนซ้องดพะยาแก่ตุงานิเม
ဆိုတော့အဲ့ဒီဟာကသူကဘာကိုပြောနေတယ်လဲဆိုတော့သူ့နေရာလူစီဖာကသူ့ရောက်သူရှိတဲ့နေရာကသူမတင်းတိမ်ပဲနဲ့ဖန်ဆင်းရှင်သာထိုက်တန်တဲ့နေရာကိုသူကလိုချင်တယ်အဲ့ဒါကတတ်မြတ်ခြင်းလို့ခေါ်တယ်ခုနဆက်ကံပဲပြောတဲ့ definition ပေါ့နော်ကိုနဲ့မထိုက်တန်တဲ့နေရာတစ်ခုကိုငန်းငန်းတက်ဘယ်လိုမျိုးလိုချင်တဲ့နေရာကတတ်မြတ်ခြင်းဖြစ်တယ်လို့ငါအဓိပ္ပာယ်ဖွင့်ဆိုထားတယ်ဆိုတော့ထဲ LNG ဟိုက်ကလည်းအဲလိုပဲပြောထားတယ် Petrus and Prophet 335မှာဖျားကိုအထုအထိတ်ထားရမယ့်ဖန်ဆင်းခံဖြစ်တဲ့ဖြစ်လင့်ကစားပေါ့နော်သူကဖျားနေရာမှာယူခြင်းတယ်သူကိုအထုအထိတ်မှာထားစေခြင်းတယ်အဲ့ဒါကတတ်မဲ့ခြင်းဖြစ်တယ်တဲ့အဲ့ဒါက LNG ဟိုက်ပေါ့နော်ပေါ်လူကလည်းဒီအဖက်၅အငယ်၅ Ecclesiastes 3အငယ်၅မှာသူအသုံးလုံးကိုကြည့်မယ်ဆိုရင်မတရားသောမိထုံပြုတဲ့လူတွေမတန့်ရှင်းတဲ့လူတွေတဲ့တတ်မချင်းစိတ်ရှိတဲ့လူတဲ့နောက်ပြင်ယုတ်တုစင်တုကိုးကွယ်တဲ့လူတဲ့အဲ့ဟဲ့တလိုမျိုးစကြောင်းတစ်ကြောင်းထဲနဲ့ပေါ့နော်သူကရေးထားတယ်ဆိုတော့တတ်မချင်းစိတ်ရှိတဲ့လူကယုတ်တုစင်တုကိုးကွယ်တဲ့လူဖြစ်တယ်ဆိုတော့ကိုပေါ်လူကပေါ့နော်ဒီချမ်းချက်နှစ်ခုကနေပြီးတော့သူကသုံးနှုန်းထားတယ်ဆိုတော့ပြောလို့ရတယ်ဘာဖြစ်လို့အဲ့လိုမျိုးတတ်မဲ့ချင်းစိတ်ရှိတဲ့လူကယုတ်တုစင်တုကိုကိုယ်ကိုယ်လိုဖြစ်လဲ။ဘာဖြစ်လို့ဒန်းတူထားတယ်လဲဆိုတော့ယောမခန်းကြီးတအငယ်25ကိုခြေခံပြီးတော့ကြည့်မယ်ဆိုရင်ဖယားကလူတချို့ကိုသူတို့ရဲ့တတ်မဲ့ချင်းစိတ်ထဲမှာလွတ်ပေးလိုက်တဲ့ပုံပဲ။အဲ့မှာသူတို့ဟာဆိုရင်ねဖယားရဲ့ဖြောင့်မတ်ခြင်းတရားနေရာမှာအလိန်အညာနဲ့အစားထိုးတယ်။ပြီးရင်ဖန်ဆင်းခံတော့အရာတွေကိုတဲ့ဖျားနေရမှာအစာထိုးတယ်လို့ပြောထားတယ်။ဒါကခုနဖန်ဆင်းခံတဲ့အရာတွေ creature တွေကိုပဲ तू ကကိုးကွယ်ခြင်းနဲ့ creator ပေါ့နော်ဖန်ဆင်းခြင်းကိုမကိုးကွယ်တဲ့လူတွေဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်။ဒါတတ်မဲ့တဲ့လူတွေရုပ်တုစင်တို့ကိုးကွယ်တဲ့လူတွေလို့ပြောခြင်းတာဖြစ်တယ်။ဒီလိုအဆုံးကိုကြည့်မယ်ဆိုရင်တော့တတ်မဲ့ချင်းစိတ်ဆိုတာကတဲ့မတင့်တော်တဲ့အရာတစ်ခုကိုအလွန်မင်းလို့ခြင်းနဲ့အလုံးမဲလို့ခြင်းတဲ့အခါကျတော့သူတို့ရဲ့နှလုံးသားထဲမှာဖျားကိုလွန်ပင်ထားဖို့နေရာမရှိတဲ့အခြေအနေကိုရောက်သွားတာကိုဆိုလိုတာဖြစ်တယ်။ဒါရုပ်တုစင်တို့ကိုယ်ခွဲခြင်းဖြစ်တယ်။ဆိုတော့တတ်မဲ့ခြင်းစိတ်ကဘယ်လောက်ကြောက်ဖို့ကောင်းတယ်လဲဆိုတော့တဲ့လူစီဖာတောင်မှသူအစကသူတတ်မဲ့ခြင်းစိတ်ကဘယ်အထိရောက်သွားမယ်ဆိုတာကတော့မှသူကအကျိုးပြီးတော့တိချင်မှတိမယ်။တိခဲ့မှမဟုတ်ဘူးပေါ့နော်။ဒါပေမဲ့သူတတ်မဲ့နေရာနဲ့စပြီးတော့တဖြည်းဖြည်းနဲ့ပေါ့နော်။ကောင်းကင်ကနေနှင်ချချင်းခံရတဲ့အခြေဖြစ်လာတဲ့အဆုံးမှာဘုရားရှင်ကသူ့ကိုတုတ်တင်ရှင်းလင်းမဲ့အဖြစ်ထိရောက်သွားတယ်ပေါ့နော်။အဲတတ်မဲ့ချင်းကနေစတဲ့အစရဲ့ဟိုးအဆုံးကတလောက်ထိကြောက်စရာကောင်းတယ်ဆိုတော့ကိုတွေ့ရတယ်။ပြီးလို့ရှင်ဇာကံဘခုနပြောသလိုပညတ်တော်၁၀ပါးရှိတဲ့ထဲမှာတတ်မဲ့သူ့ဥစ္စာကိုမတတ်မဲ့နဲ့ဆိုတဲ့အကြောင်းအရာကဘလောက်အရေးကြီးတယ်လဲဆိုတော့ဂျန်တဲ့၉ပါးကိုမချိုးမိအောင်မကျူးလို့မိအောင်သူကထိတ်ဆုံးကနေကာကွယ်ပေးလိုက်တာဖြစ်တယ်တဲ့အယမ်းမှန်တယ်နော်အဖျားနဲ့လူနဲ့ဆက်ဆံရေးအစလေးပုတ်ဆိုရင်လေဖျားနေရာကိုကျွန်တော်တို့မလူချင်ဘူးအစမထိုးချင်ဘူးဆိုရင်တော့မတက်မဲ့ဘူးဆိုရင်တော့ဒါကကာကွယ်ပြီးသားဖြစ်သွားတယ်လူလူချင်းမှလည်းပဲတက်မဲ့ချင်းစိတ်မရှိဘူးဆိုရင်တော့အကုန်လုံးကကာကွယ်ပြီးသားဖြစ်သွားတယ်ပေါ့နော်ပြီးရင်ဥပမာကြည့်မယ်ဆိုရင်လည်းနောက်ဆုံးအနေနဲ့ပေါ့နော်ဒါဝိဒ်ကိုပဲကြည့်လိုက်ပါဒါဝိကတတ်မဲ့ချင်းစိတ်ကနဲ့စပြီးတော့အိမ်မတန်ကြောက်စရာကောင်းတဲ့အဖြစ်တွေသူတောက်လျှောက်ပြုတ်လုသွားတယ်နော်လူလဲတတ်တယ်အဆုံလုတန်းဆိုတော့တတ်မဲ့ချင်းစိတ်ကတကယ်ကြောက်စရာကောင်းတဲ့အစာဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဒါအဖြစ်ရဲ့မူလအစာဆိုရင်အဲ့ဒီတတ်မဲ့ချင်းဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်တနင်္ဂနွေနေ့ဒါလေးပြောချင်ပါတယ်ဧစုတင်နေဟုတ်ပြီဒီတော့ကျွန်တော်တို့တက်မှတ်လိုက်တဲ့အခါမှာယုတ်ထုကိုကိုွယ်တယ်ဆိုတဲ့ဟာတော့အဲ့ဒီစကားတော့ပြင်းထန်တယ်ပေါ့နော်ဒီတော့ကျွန်တော်တို့သတိထားရပါ့မယ်ပေါ့နော်ဆိုတော့ယုတ်ထုကိုကိုွယ်ရင်တော့ကျွန်တော်တို့နိုင်ငံတော်ဝင်စားမှာမဟုတ်ဘူးဟုတ်ပြီဒီတော့တနင်္လာနေ့တက်တွင်းတက်ရောက်မှုဖြစ်စေသောချိန်ချင်းတရက်ဆိုပြီးတော့အကောင်းဆုံးမြန်မာလိုရေးထားတယ်ဆိုဣတိလလူမျိုးတွေကတော့တဲ့မှာနှစ်ပေါင်း40ကိုတော်နဲ့တူတွေ့ကြုံတယ်အောင်မြင်ခြင်းတွေတစ်ခုပြီးတစ်ခုနောက်ပိုင်းမှာရလာတယ်ပြီးတော့သူတို့ဂရိတော်ပြည်ကိုလည်းခြေချလာနိုင်ပြီသူတို့နမိတ်လက္ခဏာတွေနဲ့ယော်ဒန်မြစ်ကိုလည်းကူးခဲ့တယ်6တဲ့မြေပေါ်မှာရှောက်လန်းခဲ့ရတယ်
အဲ့ဒါတွေကိုနားထောင်တဲ့အခါမှာခါနန်လူမျိုးတွေကနှလုံးပြိုလူမတက်ဖြစ်ပြီးတော့သူတို့စစ်တိုက်ခြင်းတဲ့စိတ်စစ်တိုက်နိုင်မဲ့စိတ်တော့မရှိတော့ယောရှုဦးဆောင်ပြီးတော့ယေရီကိုမြို့ကြီးကိုဘယ်လိုဖြိုချမလဲဆိုတာလူညာနဲ့မမီနိုင်တဲ့ဟာတွေအကုန်လုံးကိုသူတို့လုံနိုင်ခဲ့တယ်ဒါပေမဲ့ကျွန်တော်ယောရှုအခန်းကြီးခုကိုဖတ်တဲ့အခါမှာဟောထူးဆန်းတဲ့အရာတစ်ခုရှိတယ်ယေရီကိုမြို့လိုကြီးကြီးကိုအောင်မြင်ပြီးတဲ့နောက်မှာအာနာအာအီဆိုတဲ့မြို့ကိုတော့နော်အာအီဆိုတဲ့မြို့ကိုသူတို့သွားတိုက်တဲ့အခါမှာရှုံးသွားတယ်ဗျဆိုတော့သူတို့ဘက်ကလူသားလူ36ယောက်တေသွားတယ်အဲ့ဒီအာအီဆိုတဲ့မြို့ကတေးသေးလေးဒါဘာကြောင့်သူတို့အဆုံးရှုံးရလဲဆိုတဲ့အခါမှာသူတို့အပြေရှာတယ်ဆိုတော့ယောရှုဆိုရင်တော့သူကအဆုတောင်းတယ်အခန်းကြီးခွန်ငယ်ကိုမှာနော်သူဘလို့တောင်းစိတ်ပြက်ပြီးတော့အာအီမြို့ကိုရှုံးတဲ့အခါမှာစိတ်ပြက်ပြီးတော့ခါနနိလူအစရှိသောဤသူဤပီသားပေါင်းတို့ကဤတည်င်းကိုကြားပိတ်ပြီးရင်ငါတို့ကိုဝိုင်းပြီးတော့ကျွန်တို့၏နာမည်ကိုမြေကြီးမှာပယ်ရှင်းပါလိမ့်မယ်တဲ့ပြီးတော့ကိုတော်သည်ကြီးမြတ်သောနာမတော်အဖို့လူငါအဘယ်တို့ပြုတော်မူမည်နည်းဆိုပြီးတော့ဖျောက်တောင်းပြမေးတဲ့ဆိုလိုတာကသူတို့ဘလောက်စိတ်ပြက်တယ်လဲဆိုတာသိရတယ်စိတ်လည်းစိတ်ပြက်เสียပါပဲဖျားသူတို့နဲ့သူရှိပြီးတော့တစ်ခေါက်မရှိတော့တဲ့အခါကျတော့ဘာဖြစ်တာလဲပေါ့တကယ်လည်းလက်တယ်သူတို့တေချာရှာကြည့်တဲ့အခါမှာသူတို့ဒီယင်ဘပေါ်မှာရှိတဲ့ကြောက်မြက်ကိုလိုက်မေးတယ်ပြီးတော့တစ်ခုပြီးတစ်ခုပြုတဲ့အခါကျတော့နောက်ဆုံးကျတော့အာခန်နဲ့မိသားစုပေါ်မှာရောက်လာတဲ့အခါကျတော့သူတို့လည်းသူလည်းဝန်မခံလို့မရတော့တဲ့အချိန်တွေရောက်တော့သူလည်းဝန်ခံရှာတယ်ဒါပေမဲ့သူနောက်ကျသွားပြီပေါ့နော်ဆိုတော့သူဝန်ခံလိုက်တယ်ဒါပေမဲ့နောက်ကျသွားပြီဖျားသခင်ကသူ့ကိုတရားစီရင်ခိုင်းလိုက်တယ်သူနဲ့သူ့မိသားစုကနေပေါက်တက်ခံရတယ်ကျွန်တော်စဉ်းစားတာဘာဘူးလုံကအဝတ်တထဲနဲ့ရွှေတစားတွေတချို့ကိုသူ့ရဲ့ဘဲအောက်မှာသူဖွတ်ထားလိုက်တဲ့ဟာကသူ့စိတ်ထဲမှာဘယ်သူမှမသိတော့ပါဘူးလေဆိုပြီးတော့သူယူဖို့လွယ်လွယ်လေးလို့သူမြင်ခဲ့တာပဲဖြစ်ပါလိမ့်မယ်သူ့အနေနဲ့စဉ်းစားရတာလွယ်လွယ်လေးပဲလှုပ်လိုက်ရတာလွယ်လွယ်လေးပဲဒါပေမဲ့သူဒီလှုပ်လိုက်တဲ့အရာရဲ့တံပြန်တက်ရောက်မှုကနော်ဤစီလာလူမျိုး36ယောက်စစ်တပ်ထဲမှာတည်သွားတယ်။သူနဲ့သူ့မိသားစုအားလုံးတည်သွားတယ်ဆိုတဲ့အခါမှာအာခံပြုတ်သောအမှုဟာဖျားရှိမှဒေးငယ်သောအပြစ်မဟုတ်ဘူးဆိုတာကိုကျွန်တော်တို့တွေ့ရစေတယ်ပေါ့နော်။အဲ့ဒီကြောင့်ဒီလိုလှုပ်ခြင်းအဖြစ်နော်ကျွန်တော်တို့အနေနဲ့ဘာသင်ခန်းစာရမလဲဆိုတော့ဒီအာခံတယောက်အနေနဲ့ဒါဒီလောက်လေးရတော့ဘယ်သူမှဘာမှထိခိုက်စေမှာမဟုတ်ပါဘူးဆိုပြီးတော့เนาะသူ့အနေနဲ့ဒါတစ်ချိန်ထဲမှာပဲသူ့မိသားစုရဲ့လိုအပ်မှုတွေကိုလည်းသူကူညီနိုင်မှာပဲဆိုတော့အတွေးနဲ့လှုပ်လိုက်တာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဂျိမ်းတီကျွန်တော်တို့သင်ခန်းစာယူပြီးတိလိုက်ရတာကတော့စစ်သားတွေဆုံရှုံတယ်၊သူ့မိသားစုသူဆုံရှုံတယ်၊သူ့အသက်တောင်သူဆုံရှုံသွားတယ်ဆိုတာကျွန်တော်တို့ကိုမေ့လို့မရနိုင်မဲ့သင်ခန်းစာတစ်ခုခိုးတယ်လို့ပဲပြောမလားဒါမှတယ်ဘယ်လိုပဲပြောမလားနှစ်ခုစလုံးပဲပြောမလားဒီအချင်းအရာကဖျားမကြိုက်တဲ့အရာတကူဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒီတော့ကျွန်တော်တို့ဒီအချင်းအရာမျိုးကိုရှောင်ကျင်ဖို့အတွက်ကျွန်တော်ဒီနေ့အားပေးခြင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်တယ်ဟုတ်ကဲ့အရေးကြီးတယ်အင်္ဂါနေ့ယူဒာဤစိတ်တော်ဒါယူဒာဆိုတာယူဒာရှာကယုတ်ပေါ့နော်အဲ့တော့ယူဒာရှာကယုတ်လည်းပဲတကယ်ကြည့်မယ်ဆိုရင်တော့အခြားသမန်တော်17ပါးနဲ့တန်းတူအခွင့်အရေးရရှိခဲ့တဲ့ပုံကိုဖြစ်တယ်။ဒါပေမဲ့သူ့ရဲ့အဆုံးကသာဝရပစ္စည်းချင်းကိုရောက်သွားတယ်။ဘာဖြစ်လို့လဲပေါ့နော်။နေဆရာကတော့ဒါလည်းပဲတက်မဲ့ချင်းတစ်ခုအကြောင်းဖြစ်ပါတယ်။သူ့ရဲ့သဘောယူဒရှာကယောရဲ့သဘောကိုမြင်နိုင်ဖို့ယောဟန်ခန်းကြီးစနစ်အငယ်1ကနေ8ကိုဖတ်လို့ရှိရင်တော့ခရစ်တော်ကညစာစားပွဲသွားတဲ့ခါကျရင်မာရိဆိုတဲ့မျိုးသမီးကယေမွေပလင်ကိုဖောက်ပြီးတော့ခရစ်တော်ကိုစီလူရယ်ပေါ့နော်အဲမှာယူရကနှမျောတဲ့ဆင်းရဲသားတွေကိုပေးဖို့တင်တယ်ဆိုပြီးတော့သူက complaint တယ်ပေါ့နော်အဲအဲမှာဖတ်လို့ရှိရင်ကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ခရစ်တော်ကတော့ယူရရှာကယောရဲ့သဘောကိုစမ်းကျင်တယ်ပေါ့နော်ဒီဆင်းရဲသားတွေဆိုတာကျွန်တော်တို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်လူတွေဖြစ်တယ်ပေါ့နော်ပြီးရင်နောက်ဆုံးမှာကြည့်မယ်ဆိုရင်တော့နောက်ဆုံးညစာစာပွဲမှာခရစ်တော်ကသူ့ကိုသူ့လှုပ်ချင်ရလှုပ်ဖို့သူ့ကိုရောင်းစားဖို့ပေါ့နော်သူကိုတစ္ဆာဖောက်ဖို့ခွင့်ပြုလိုက်တယ်
ဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့ lesson တွေမှာသင်ခဲ့တယ်လို့ပဲမာရီသူနှမျောတဲ့ဒီမွေးပလင်းရဲ့၃ပုံတစ်ပုံလောက်တန်ဖိုးနဲ့ပေါ့နော်ခရစ်တော်ကိုသူရောင်းစားခဲ့လိုက်တယ်ဆိုတာတွေ့ရတယ်အဲ့ဒီယူဒရှာကယ်ရဲ့အကြောင်းကစိတ်ဝင်စားစရာတစ်ခုဒီနေ့ lesson မှာပါလာတယ်ဘာလဲဆိုတော့ Ellen G. White ရေးတဲ့ Desire of Ages စာမျက်နှာ956မှာ Ellen G. White ပြောတာကယူဒရှာကယ်ဆိုတာတဲ့သူဟာဆက်သူဆရာခရစ်တော်ကိုတကယ်ချစ်တယ်တဲ့ပြီးတော့ခရစ်တော်နဲ့အတူနေခြင်းနဲ့အတူနေရတာပျော်တဲ့ပုံကိုဖြစ်တယ်တဲ့ပြီးရင်သူ့ရဲ့အကျင့်သူ့ရဲ့ဘဝကိုခရစ်တော်အားဖြင့်ပြောင်းလဲခြင်းရှိဖို့လဲသူကလိုချင်တယ်ပြီးရင်ခရစ်တော်ကလည်းသူ့ကိုနေရာပေးတယ်တပည့်တော်တွေထားမှာပေါ့နော်ငွေကိုင်းပေါ့နော်ဗန္ဒာရင်မှုအနေနဲ့လည်းပေးတယ်ခရစ်တော်ကသူ့ကိုနှက်ဆိုးတွေနင်ထုတ်နိုင်ဖို့လူနာတွေပျောက်ကင်းနိုင်ဖို့တကူကိုလည်းပဲပေးတယ်ဒါပေမဲ့ယူဒရှာကယ်ရဲ့ပြဿနာကဘာလဲဆိုတော့တဲ့ fully surrender မလုပ်နိုင်ခဲ့တာသူ့ရဲ့ပြဿနာဖြစ်တယ်သူကတစ်ဖက်ကနေခရစ်တော်ရဲ့ပြောင်းလဲပြုပြင်ပြောင်းလဲခြင်းကိုခံခြင်းပင်မဲ့တစ်ဖက်ကနေသူ့မစွန့်လွတ်နိုင်တဲ့တတ်မဲ့ခြင်းတစ်ခုကရှိနေတယ်ဆိုတော့လုံးလုံးလျားလျားကျွန်တော်တို့မစက်ကနိုင်ဘူးတတ်မဲ့ခြင်းကိုမစွန့်လွတ်နိုင်ဘူးဆိုရင်အဲ့ဒီတတ်မဲ့ခြင်းကပဲကျွန်တော်တို့ကိုသာဝရဖြစ်စေခြင်းကိုဆွဲချနိုင်တယ်ဆိုတာပေါ့နော်ယူဒရှာကယောကနဲ့ကျွန်တော်တို့သင်္ကန်းစာကောင်းကောင်းရတာဖြစ်ပါတယ်တတ်မဲ့ခြင်းဆိုတာကအပြင်ပန်းမြင်ရတဲ့အဖြစ်လေမဟုတ်ဘူးအတွင်းစိတ်ကနေလာတဲ့ဟာဆိုတော့အင်မတန်ထင်ရလိုက်ခဲ့တယ်ကြောက်စရာလည်းကောင်းတယ်နော်သာဝရမတိမတာလေးနဲ့တင့်ကိုထာဝရဆုံးရှုံးခြင်းကိုပျက်စီးခြင်းကိုပို့နိုင်တဲ့စိတ်အမချင်းဖြစ်တယ်ဆိုတာပေါ့နော်အင်္ဂါနေ့မှာဒါလေးပြောချင်ပါတယ်ဟုတ်ပြီဘုဒ္ဓဟူးနေ့အာနနိနဲ့ရှာဖီရီဒီပုဂ္ဂိုလ်နှစ်ဦးကိုကြီးလိုက်တာနဲ့ကိုသူတို့တတ်မှတ်ခြင်းဆိုတော့ဒီသင်္ကန်းစာမှာပါရလဲဆိုတော့တတ်မှတ်တယ်လို့ပြောတဲ့အခါမှာသူများဟာမှရှိတဲ့ဟာတတ်မှတ်တာတခုတည်းမကပဲနဲ့ဖယားကိုပေးမဲ့အရေးမှာမပေးချင်တော့အောင်ကိုငွေကိုကိုပြန်တတ်မှတ်တာလဲအဖြစ်ဖြစ်ကြပဲဆိုတာကျွန်တော်သွားပြီးတော့သွားတွေ့မိတယ်ပန်တီကုတ်ဒီပွဲနေ့မှာဖယားရဲ့ဘုံထင်ရှားပြီးတော့တန်ရှင်းသောဝိညာဉ်တော်အကြောင်းတမန်တော်တွေအကုန်လုံးကတက်တေခံကြတယ်ဟောအသင်းတော်ကကြီးထွားလာတယ်ထောင်ချီတဲ့လူတွေကနေဆင်းနဲ့အသင်းဝင်လာကြတာတွေ့တဲ့အခါကျတော့သူတို့အတူတူနေပြီးတော့နောက်မကြခင်မှာခရစ်တော်ကြွားလာစမှာအကုန်လုံးတူတူကောင်းကင်တက်ဖို့စဉ်းစားကြတယ်။အဲဒီခါမှာရှိတဲ့လူတွေကသူတို့အိမ်တွေရတဲ့အကုန်လုံးရောင်းပြီးတော့တူတူနေခွဲပြီးတော့နေကြတယ်။အဲမှာဘာနာဘတ်ဆိုတဲ့လူရဲ့ပေးဆပ်မှုကိုကြည့်ပြီးတော့ဒီအာနနိနဲ့ရှာဖရီဇနီးမောင်နှံနှစ်ယောက်စလုံးကလည်းသူတို့လည်းအားကြတယ်။သူတို့လည်းသူတို့ပစ္စည်းကိုထုခွဲပြီးရောင်းလိုက်တဲ့အခါမှာသူတို့ထင်ထားတာထက်ငွေတွေလက်ထက်ရောက်လာတဲ့အခါမှာနည်းနည်းများနေတယ်ဆိုအဲ့အချိန်မှာမှသွားပြီးတော့နောင်သားရတယ်။အော်ငါတို့သွားပြီးတော့ပေးပါမယ်လို့ပြောမိလေချင်းတော့ဆိုပြီးတော့သူတို့သွားနောင်သားရတယ်။အဲ့ဒီပေးလူချင်းတဲ့စိတ်သူတို့အိမ်တွေလိုက်ရောင်းတဲ့အချိန်ထိကသူတို့ကသိတ်ကိုကောင်းမွန်တဲ့ဇနီးမောင်နှံဖြစ်ပါတယ်။တစ်ချိန်တည်းမှာပဲဒီလိုတန်ရှင်းသောဝိညာဉ်တော်အကြီးကျယ်လှုပ်လှုပ်တဲ့အချိန်မှာသူတို့တွေအလူဝင်အပြင်ပါဝင်ခွင့်ရတာတကယ်ကိုအခွင့်အရေးကြီးဖြစ်တယ်။ဒါပေမဲ့လည်းဝမ်းနည်းစရာကောင်းတာလက်ထဲမှာငွေကိုမြင်တဲ့အခါမှာအိတ်ဖောင်းတော့စိတ်ပြောင်းဆိုလိုစိတ်ပြောင်းသွားတယ်။စိတ်ပြောင်းသွားတယ်တိတ်တနာစရာတိတ်ဝမ်းနည်းစရာကောင်းတယ်။အာကျွန်တော်တို့တွေလေတတ်မှတ်တဲ့အခါမှာကျွန်တော်တို့စိတ်တွေအရန်ပြောင်းတယ်ပြီးတော့လောဘစိတ်တွေတအားတက်လာတယ်။အာကျွန်တော်တို့အလိန်ခံရတဲ့ငွေကြီးအလိန်ခံရတဲ့လူတွေကဘယ်အချိန်မှာလဲဆိုတော့လောဘကြီးပြီးတော့တတ်မှတ်တဲ့အချိန်မှာသူတို့တွေအလိန်ခံရတာဖြစ်တယ်။အဲ့ဒီအချိန်လည်းလိန်လို့ကောင်းဆုံးမဲ့အချိန်ဖြစ်တယ်ပေါ့နော်။လူတွေရဲ့တတ်မှတ်စိတ်ကြီးလာတာနဲ့အမြလိန်လို့ကောင်းတဲ့အချိန်ဖြစ်တယ်။ဒါတော့သူတို့အနေနဲ့သူတို့ငွေကိုမပေးခြင်းလို့ဖယားကသူတို့ကိုတရားစီရင်တာလား။ဒါမှမဟုတ်ရင်တန်ရှင်းသောဝိညာဉ်တော်ကိုလိန်လေလို့ဖယားကသူတို့ကိုဓာတ်ရိုက်တာလား။ဒီမှာမိကုန်းမိထားတာဖြစ်တယ်။ဆိုတော့ပထမဆုံးတော့သူတို့ပေးခြင်းနဲ့ဒါပေမဲ့ငွေလက်ထဲရောက်လာတဲ့အခါမှာသူတို့အနေနဲ့တတ်မှတ်တဲ့စိတ်ဆန္ဒရှိလာတယ်ဆိုတော့တွေ့ရတယ်။အဲ့ဒါကြောင့်သူတို့နောင်သားရပြီးတော့ဖယားကသူတို့ကိုဖယားစီမှာသူတို့ပေးထားတဲ့
ဟိုဂတိတော်တွေသူတို့ဂတိတွေသူတို့ပြန်ပြီးတော့စုပ်ပြန်ပြီးတော့ပြန်ထုတ်ချင်တာဖြစ်တယ်ပြန်Ellen တော့ White ချကင်တော့အဲဟုတ်တယ် Ellen White က The Acts of Apostles ဆာမင်နာ90နှစ်မှာသူတို့ဒီအမှုတော်အတွက်စိတ်ရင်းစေတယ်နဲ့ပြေဝသည်ဟုအမြင်ပေါ်လွင်ခဲ့တည်တယ်မိတို့ဖြစ်ပါစေတဲ့အာနဏိနဲ့ရှေဖရီတို့ဒီလောဘအတက်မခြင်းလွန်ကဲလာကတန်ရှင်းသောဝိညာဉ်တော်ပြမလေးလိန်လေခဲ့မိသည်တဲ့ပေးထားသောဂရုတစ္ဆာကိုဖျောက်ဖျက်ကကောင်းကြီးခံစားရပါလျက်ထိုတတိချက်ရန်အစဉ်ပေးခြင်းခံရတော်လေစိတ်နှလုံးထဲ၌ပေါ်ပြခြင်းဟောပြန်ခြင်းစိတ်ဝင်လာကတဲ့ဆန္ဒကိုဦးစားပေးပြီးခရစ်တော်ရှင်ရဲ့ကြီးမြတ်သောအမှုတော်ကြောင့်ဥပေက္ခပြုသွားတတ်သည်တဲ့ဆိုတော့ကျွန်တော်ဒီမှာမပေးတာလည်းမဟုတ်ဘူးတကယ်တော့သူတို့ကပေးတယ်ဒါပေမဲ့အကုန်လုံးမပေးဘူးသူတို့ခြံထားခြင်းနဲ့တတ်မှတ်ထားတဲ့စိတ်ရှိတာဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့ဒီတကြောင်ကျွန်တော်တို့အနေနဲ့ဒီတတ်မှတ်စိတ်ကကိုယ်ငွေနဲ့ကိုဖျောက်ပြန်ပေးမဲ့ရေးမှသွားပြီးတတ်မှတ်တာမျိုးလည်းဖြစ်နိုင်တယ်ဒီမှာဆယ်ဖို့တဖို့တောင်မဟုတ်ဘူးเนาะဒါကသူတို့စိတ်တိုင်းချပေးတဲ့အလူငွေဖြစ်တယ်အဲ့ဒီအလူငွေမှတောင်မှသူတို့အတွက်ပြန်ပြီးတော့ကြောက်เสียကောင်းနေတယ်ဆိုတာကိုယ်ငွေနဲ့ကိုပြဿနာတက်နေတယ်ဆိုတာတွေ့ရတာပါတယ်အဲ့ဒီတော့ကျွန်တော်ဒီနေ့သင်ခန်းစာကြီးရမှာတော့ကိုယ်ငွေနဲ့ကိုလည်းပြန်တတ်မှတ်ပြီးတော့ဖះကိုလူမဲ့အရေးဖះကိုပေးရမဲ့အရေးအဲ့ဒီမှာကိုယ့်နဲ့ကိုပြန်ပြီးတော့ထောင်ချောင်းမိတတ်တယ်ဒါမှမဟုတ်ဘယ်လိုပြောမလဲအမင်္ဂလာဖြစ်သွားနိုင်တယ်ဆိုတာတွေ့ရတယ်အဲ့လောက်ထိနဲ့ပြီးရင်ကိစ္စမရှိသေးဘူးကယ်တင်ခြင်းပါရမှာမို့အာရဏိနဲ့ရှေဖရီတို့စီမောင်းတာကယ်တင်ခြင်းလည်းရပါဘူးဘလောက်ဆုံးရှုံးရတယ်လဲတတ်မှတ်တဲ့စိတ်ကလေးထားပြီးတော့အလူငွေငွေလူမဲ့နေရာမှာတက်တော်ရရရောရောမရှိဘဲနဲ့ပြုတ်လိုက်တဲ့အရာကအသင်းတော်တစ်ခုလုံးကိုဟာဆိုပြီးတော့အာအာတင့်စေသွားတယ်ဆိုတာကျွန်တော်တွေ့ရတယ်ဒီတော့ကျွန်တော်တို့တက်တာမှာအာကျွန်တော်တို့ကိုယ်ငွေနဲ့ကိုတတ်မှတ်ပြီးတော့ဖြည့်ဆည်းခြင်းမရောက်ကြပါစေနဲ့လို့ဆုမွန်ကောင်းတောင်းပေးပါတယ်ဟုတ်ပြီကျေးဇူးတင်တယ်ဟောမီချာတော့ပဒင်းနေ့ကတော့ကျွန်တော်တို့ tips ပေါ့နော်ဒီတမဲ့ခြင်းကိုဘယ်လိုအနိုင်ယူမလဲဒီလောဘစိတ်ကိုဘယ်လိုအနိုင်ယူမလဲဆိုပြီးတော့ညာကျန်တဲ့ပဏိကောင်းစင်ပေးထားတယ်တမဲ့ခြင်းဆိုတာကခုနကျွန်တော်ပြောသလိုအတွင်းစိတ်ကနေလာတဲ့အရာဖြစ်တယ်အပြင်ကနေကြည့်ရင်တော့ဒီကျွန်တော်တမဲ့တလားမတမဲ့ဘူးလားဆိုတာစကားပြောကျွန်တော်ကမြင်ရမှာမဟုတ်ဘူးသူကကျွန်တော်ကလည်းပဲတမဲ့ခြင်းနဲ့လောဘကြီးခြင်းနဲ့အလုပ်ကြိုးစားခြင်းနဲ့ကလည်းပါပါလေးပဲအသိမကွာတယ်လို့လို့ပါလို့လို့စူးစမ်းခြင်းနဲ့တတ်မြတ်ခြင်းလည်းမကွာတယ်လို့လို့ပေါ့နော်အရာကိုလက်အစားတက်တဲ့စိတ်နေသဘောထားတယ်ဖြစ်တယ်တဲ့ဥပမာမြင်သားတဲ့အဖြစ်တချို့ရှိတယ်လူတွေကိုလိန်နေဆိုရင်တော့ဒီနေ့အလိန်ပေါ်မယ်ပေါ့နော်မတရားသောမိထုံဆိုရင်လည်းဒီနေ့ကျရင်ပြန်ပေါ်လာတယ်ခိုးခြင်းရုတ်တုစင်းတို့ကိုယ်ခွေခြင်းတွေကအပြင်ပန်းမှာတည်သားတဲ့အဖြစ်တွေဖြစ်တယ်ပေါ့နော်တရားတော်မှအနိုင်ယူဖို့ခက်တယ်ဆိုရင်မတိတာတဲ့တင်းစိတ်ထဲကအဖြစ်ကိုတင်းအနိုင်ယူဖို့တော်တော်ခဲရင်တဲ့အရာဖြစ်တယ်တဲ့ဒါပေမဲ့ဒီနေ့အားပေးထားတာဂါတိကောတဆေငယ်73လူနိုင်ဖြစ်တတ်တဲ့ဆုံချမ်းခြင်းကိုသာတင်းတို့ခံရတာဖြစ်တယ်တဲ့ဘုရားတခင်ကဆိုတော့တစ္ဆာရှိတယ်အပြောင်းလဲမရှိဘူးတင်းတို့မခံနိုင်တဲ့ဆုံချမ်းခြင်းတွေကိုအခွင့်မပေးပါဘူးတဲ့အဲ့ဒီဟာကိုလည်းထွံ့မြောက်ရာလမ်းနဲ့အတူပြင်ဆင်ပေးထားတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့အဓိကကတော့ဒီတတ်မဲ့ခြင်းကနေလွတ်အောင်ဘုရားကိုအားကိုးဖို့ဖြစ်တယ်ဆိုတာကိုပေါ့နော်ကျွန်တော်ပြောချင်တယ်နံပါတ်1အာ3ချက်ရှိတဲ့နေရာမှာနံပါတ်1ကသင်ဆုံးဖြတ်ဖို့လိုတယ်ပေါ့နော်ဒီတတ်မဲ့ခြင်းကနေသင်ယုံပြတ်ချင်တယ်ဆိုရင်ဘုရားကိုအစေခံမယ်ဘုရားပေါ်မှာမိခိုးမယ်ဘုရားရဲ့မိသားစုဝင်ဖြစ်မယ်ဆိုပြီးတော့သင်ဆုံးဖြတ်ရလိမ့်မယ်တဲ့ယောရှုခန်းကြီး20လေးအငယ်15မှာဆိုရင်တော့ယောရှုကတော့ငါနဲ့ငါအိမ်သားတွေဟာဆိုရင်တော့ထာဝရဘုရားကိုပဲကိုယ်ကွယ်မယ်ရွေးချယ်တယ်ပေါ့နော်ဒီလိုမျိုးရွေးချယ်တဲ့အစစ်ပထမတစ်စင်မှာထားရမှာဖြစ်တယ်။နံပါတ်1ကတော့နေ့စဉ်ဆုတောင်းပါတဲ့။အရေးကြီးတယ်။မဿဲခန်းကြီး6အငယ်13ကျွန်တော်တို့သိတယ်ဒီ Lost Prayer ပေါ့နော်။အပြစ်သေးဆောင်ရတော့မလိုက်မပါစေပဲပေါ့နော်။မကောင်းတဲ့အမှုအရာမှာကယ်လို့တော်မူမှာဆိုတာအဲ့ဒီတတ်မဲ့ခြင်းကနေကျွန်တော်ကိုကယ်လို့ပါဆိုတဲ့ဟာကိုဖျားရှင်စီမှာအကူအညီတောင်းတာဖြစ်တယ်။အစိုးပိုင်သောခွင့်နဲ့ဘုံတူကောအာနုဘော်ဒီနော်ကဘာဆက်စစ်ကိုလည်းရှိပါစေ။ဖျားရှင်ကိုကျွန်တော်တို့နံပါတ်1မှာထားတဲ့ဆုတောင်းချက်ဖြစ်တယ်ပေါ့နော်။အရေးကြီးတယ်။ဒါကြောင့်နေ့တိုင်းဆုတောင်းပါတဲ့။
ပြီးရင်အမှအကြံပေးထားတဲ့သင်တစ်စုံတစ်ခုပေါ်မှာတတ်မှတ်ခြင်းစိတ်ရှိပြီဆိုရင်လည်းအဲ့ဒီအတွက်ကို special ဆုတောင်းပါတဲ့သူများရဲ့ပစ္စည်းခုခုကိုတော့ဒါကိုကျွန်တော်တတ်မှတ်နေတယ်ပေါ့နော်ကုညီပါနော်ဒါကြောင့်ခုနမခန်းနဲ့ဆုံဆန်းခြင်းကိုမပေးဘူးလို့ပြောတာဖြစ်တယ်ကိုယ့်ဘက်ကနေအနှံ့ဖို့လိုတာပေါ့နော်ပေါ်ပြဖို့လိုတယ်အကူအညီတောင်းဖို့လိုတယ် specific လေးပေါ့နော်ကောင်းပြီစမ်းစာကိုနေ့တိုင်းဖတ်ပါတဲ့ပုံမှန်လေ့လာပါတဲ့ဘာဖြစ်လို့လဲဆိုတော့ silence တရားတစ်စက္ကန့်ငယ်စစ်တကိုရောကိုမပြစ်မမီအကြောင်းကိုရောရဲ့စကားလုံးတွေကျွန်တော်နှုတ်ကပတ်တော်ကိုနှလုံးထဲမှာတို့ထားတယ်ဆိုတော့နှလုံးထဲမှာလူတွေကမေ့တယ်လေနော်ဆိုတော့နှလုံးထဲမှာတို့ထားတော့လည်းပဲမိများမိခဲ့တော့နေ့စဉ်အချိန်မှန်နှုတ်ကပတ်တော်အားဖြင့်သင်ရဲ့နှလုံးသားကိုဆေးကြောပါနော်နှုတ်ကပတ်တော်ကသင်ကိုဆေးကြောလိမ့်မယ်ဆိုတဲ့အကြောင်းဖြစ်တယ်ခရစ်တော်ဥပမာကြည့်မယ်ဆိုရင်တော့ခရစ်တော်ကဆုံးဆန်းတော်ရှိခြင်းတွေကိုတောင်းဆုံကနေပြီးတော့ခံခဲ့ပြီးသားဖြစ်တယ်ပေါ့နော်ဒါကိုခရစ်တော်ကဘယ်လိုတွန်းလှန်နိုင်တယ်ဆိုတော့သူ့ရဲ့ power သူ့ရဲ့တကူပဲကားရတယ်ဆိုတော့တဲ့သူ့ရဲ့ခမဲတော်နဲ့ညလုံးပေါက်ဆူတောင်းခြင်းအဖြစ်အဆက်အသွယ်လုပ်တာတဲ့အဲ့ဒါခရစ်တော်ရဲ့ဆုံဆိုင်ခြင်းတွေကိုတွန်းလှန်နိုင်တဲ့အဓိက power လာတဲ့နေရာဖြစ်တယ်တဲ့ဒါကြောင့်ခရစ်တော်ကလည်းပဲလောကမှာနေစဉ်ချိန်မှာဒီလိုနေထိုင်ဥပမာကောင်းနေကျွန်တော်တို့ကိုချခဲ့ပေးတယ်ယုံကြည်ပြီးတော့နားထောင်ပြီးတော့လိုက်လျှောက်မဲ့သူတွေကိုလည်းပဲသူကတကူပေးမယ်ဆိုပြီးတော့ပေါ့နော်ဂတိထားပြီးမှသာလေကောင်းကင်ဘုံကိုပြန်ချောက်သွားတာဖြစ်တယ်တဲ့ဒါကြောင့်ခုနပြောသလိုဒီဂတိတော်ကိုတောင်းလျှောက်ပါယုံကြည်ပါဆိုတဲ့အကြောင်းပြောခြင်း ਨੇ နောက်ဆုံးအနေနဲ့ကတော့ဒီလိုမိမိရဲ့အဖြစ်ကိုတည်ပြီးတော့ပြန်လှည့်ဖို့ဘုရားရှင်ကအမြဲတမ်းကြိုဆိုတယ်ဆိုတဲ့အကြောင်းကိုဟေရှာ55ငွေ6နဲ့9မတရားတဲ့လူတွေဟာတဲ့သူ့အလန်းကိုဆွန့်လွတ်ပြီးတော့ငါဖက်ကိုပြန်လာပါစေတဲ့ငါသူ့အပေါ်မှာဂယုနာထားမယ်သူ့ကိုခွန့်လွတ်မယ်ဟုတ်ပြီတော့မနော်ဖခင်ကကျွန်တော်တို့ရဲ့ပြန်လှည့်လာခြင်းကိုကြိုဆိုနေတယ်ဆိုတဲ့အကြောင်းနဲ့အဆုံးသတ်ခြင်းနဲ့အောက်ပြီးကျေးဇူးတင်တယ်ဆက်ကမ္ဘောရောဒီလောဘတော်၎င်းတတ်မဲ့ခြင်းတော်၎င်းအဲဝင်ငါဆရာရှင်ပြောပါဦးဒီနေ့ကျွန်တော်တို့သင်ကြားချက်ရလူတယောက်မှာအဲ့ဒီတမတ်စိတ်ရှိတတ်တာနဲ့ကိုသူကတခြားမကောင်းတဲ့အကုံလုံးလို့ဖို့စပီးပြိုးလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဟုတ်တယ်အချိန်ထက်မှဒီဟာကိုကျွန်တော်ရှိလိုက်တာနဲ့ကောင်းကင်နိုင်ငံနဲ့ဝေးသွားပြီဆိုတာလည်းကျွန်တော်တစ်ဖက်မှာကျွန်တော်တွေ့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်အဲ့ဒီသင်ခန်းစာလေးရပါကျေးဇူးတင်တမတ်ချင်းကနေကောင်းကင်နိုင်ငံကိုဆုံးရှုံးတဲ့အထိဖြစ်နိုင်တယ်ပေါ့နော်ဟုတ်ပြီကျေးဇူးတင်တယ်ဒီတစ်ပတ်ကတော့ဒီလောက်ပါပဲလာမယ့်အပတ်သင်္ကန်းစာ30ကျရင်ပြန်ပေးချင်းဘယ်လိုကောင်းလဲတတ်ထားတယ်ဟုတ်ပြီပြန်ပေးချင်းဆိုတာပေါ့နော်ဒီဥပမာတွေမျိုးမျိုးမျိုးရှိတယ်ဂါလီလဲနဲ့ပင်လဲတင်တဲ့ဘယ်လိုကွာခြားတယ်လဲဆိုတော့ပေါ့နော်ပြန်ပေးချင်းမရှိတဲ့ဟာကအဆုံးမစင်တော့ပုံစားလို့မရတဲ့ဟာလည်းဖြစ်သွားတယ်နော်ဘောနော်ဟုတ်ပြီဒါလာမယ့်ပတ်ချင်အတူတကလေ့လာဖို့ဖိတ်ခေါ်ပါတယ်ဒီနေ့ဟုတ်ကဲ့ပါပါပဲဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ် bye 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 bye